နားဆင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါ။ဒီနေ့မှာတော့ပြန်နိုင်တရဖူရခြင်းရင်ကိုပါသားပြန်ပွဲကျင်းပပြီးတော့ယူလို့ MGI ဥက္ကဋ္ဌပြောကြပါမြန်မာတရိုက်တာကို MGI ပြန်ပွဲဝင်ခွင့်ပါပိတ်သိမ်းလိုက်တဲ့အကြောင်းဖော်ပြပေးပါမယ်။ Thai Media ဖြစ်တဲ့ Council English ရဲ့ဖော်ပြမှုအရ Miss Brand International ပြန်ပွဲဥက္ကဋ္ဌနာဝကတော့မြန်မာကိုစားပြုတ်လှမယ်သင်းစုငိမ့်နဲ့မြန်မာ National Director ထိုးအန်ဝင်တို့ရဲ့မတော်မရောပြုမှုလုံဆောင်မှုတွေကြောင့်ဒီပြိုင်ပွဲမှာရှင်ပြိုင်ခွင့်ကိုစားကြုတ်ဖြတ်သိမ်းလိုက်တယ်လို့သိရပါတယ်။မြန်မာကိုစားပြုတ်အလှမဲ့သဲဆုံငင်းကတသက်ကတော့နောက်ဆုံးစကားတင်မဲ့ရွေးပွဲမှာ Second Runner and တတိယတရဖူးဆူရှင်သာရရှိမှုအတွက်မျက်နှာပြတ်ငိုယိုခဲ့တယ်လို့ထူးအဲတွေကလည်းတရဖူးကိုလက်မခံရာလော့ကိုလက်မခံတဲ့အကြောင်းအခမ်းအနားအတွင်းမှာရုပ်ပြတ်ဆင်ပြတ်တုံ့ပြန်ခဲ့လို့မတော်မလျော်လို့ရက်ဆိုပြီးတော့မြန်မာကို MGI ပြိုင်ပွဲဝင်ခွင့်ဖြတ်သိမ်းလိုက်တဲ့အကြောင်းနဲ့ထိုးအဲ့ကိုရာသက်ပံပြန်ပွဲကပိတ်တယ်လို့ဥက္ကဋ္ဌမစ္စတာနာဝတ်ကဒီနေ့မှအတည်ပြုကြေညာလိုက်တာပါမစ္စတာနာဝတ်ဟာသဲဆူညင်းရဲ့ငယ်ရွယ်မှုနဲ့ထိုးကြမှုကိုအသိအမှတ်ပြုနိုင်ပေမဲ့နိုင်ငံတကာအဆင့်ပြန်ပွဲမှာအရှုံးတန်ကိုမခံနိုင်အားစားစိတ်ဓာတ်မရှိဘဲနံပါတ်1အလှမဲ့တရဖူရခြင်းရင်ကိုယ်တိုင်ပြန်ပွဲကျင်းပကိုယ်တရဖူကိုယူပြန်ပွဲတင်နဲ့စင်ခေါ်ရင်ဆိုင်ရတဲ့ဘယ်ပြိုင်ပွဲမျိုးမှဝင်မပြိုင်သင့်တော့တဲ့သူကိုစိတ်ကိုရင်ကိုကဘာထဲမှာနေတဲ့ဒါဇလန်အဆုံးသတ်ပဲလို့ပြောသွားခဲ့ပဲကြောင့်နဲ့ထိုင်းသတင်းတွေမှာဒီသတင်းကလက်ရှိ trending အဖြစ်ဆုံးတဲ့ topic အဖြစ်မီဒီယာများစွာကဖော်ပြနေခဲ့ကြပါတယ်။ဆက်လက်ပြီးတော့အလုံးကိုင်ဆိုင်ရာအထောက်အထားနဲ့တက်တန်းရှိတဲ့ PV အမျိုးအစားကို PJ အမျိုးအစားနိုင်ငံကူးလက်မှတ်ဖြင့်ရှောက်ထားနိုင်တဲ့အကြောင်းဖော်ပြပေးပါမယ်။အလုံးသမားဝင်ကြီးဌာနကသတ်မှတ်ထားတဲ့အလုံးကိုင်ဆိုင်ရာအထောက်အထားနဲ့၎င်းတို့ရဲ့တက်တန်းရှိ PV အမျိုးအစားတွေကို PJ အမျိုးအစားနိုင်ငံကူးလက်မှတ်ရှောက်ထားလာရင်တော့အော်ဘာ28ရက်ဒီနေ့ကစလို့လက်ခံဆောင်ရွက်ပေးသွားမယ်လို့မြန်မာနိုင်ငံကူးလက်မှတ်ထုတ်ပေးအဖွဲ့ကအသိပေးထုတ်ပြန်ခဲ့ပါတယ်။မြန်မာနိုင်ငံတွေကိုအလုံသွားရောက်လုပ်ကံတဲ့မြန်မာနိုင်ငံသားတွေဟာ Passport for Job PG အမျိုးအစားရှောက်ထားရမယ်စာ Passport for Visit PV အမျိုးအစားနိုင်ငံကူးလက်မှတ်တွေရှောက်ထားပြီးတော့ထွက်ခွာတဲ့အတွက်လေးစိတ်မှအဆင်မပြေမှုဖြစ်ပေါ်နေတာတွေဖြစ်ပေါ်လို့အခုလို PV အမျိုးအစားကို PG အမျိုးအစားနိုင်ငံကူးလက်မှတ်ရှောက်ထားလာရင်လက်ခံဆောင်ရွက်ပေးသွားမှာဖြစ်တယ်လို့သိရပါတယ်။ပြပကိုသွားရအလုံးလုံးကင်လို့သူမြန်မာနိုင်ငံသားတွေအနေနဲ့ပြပလုံးကင်အလုံးသမားတက်တေကန်က OWIC နဲ့အလုံးကင်အတွက်ထုတ်ပေးတဲ့ PG မျိုးစာ Passport for Job အားတွေကိုရှောက်ထားပြီးမှသာသွားရအလုံးလုံးကင်ကြဖို့အလုံးသမားဝင်ကြီးဌာနကပြီးခဲ့တဲ့ဩဂုတ်လ14ရက်ကထုတ်ပြန်အသိပေးထားပါဗျ။နိုင်ငံကူးလက်မှတ်အမျိုးအစားကိုကင်ဆောင်ပြီးတော့အလုံးသမားအလုတ်ကင်ဗီဇာတွေရှောက်ထားရယူပြီးပြင်ပကိုထွက်ခွာရမှာအပြည့်ဆိုင်ရာလေစိတ်နေဆက်ဂိတ်တွေကစစ်စစ်တားမြစ်ခြင်းခံရရင်တော့မလိုလားအပ်တဲ့ဆုံးရှုံးမှုတွေမဖြစ်ပေါ်စေဖို့အတွက်ပြင်ပကိုသွားရောက်အလုံးလုံးကင်ဖို့ရည်ရထားရှိရင်နိုင်ငံကူးလက်မှတ်စတင်ရှောက်ထားရမှာ PG အမျိုးအစား Passport ကိုရှောက်ထားရယူဖို့နဲ့အလုတ်သားဝင်ကြီးဌာနမှာလုံထုံးလုံလေးတွေနဲ့အညီပြင်ပအလုတ်သမားအဖြစ်မှတ်ပုံတင်ပြီးပြင်ပလုတ်ကင်အလုတ်သမားတက်တေကန်က OWIC ရှောက်ထားရယူပါတရားဝင်သွားရောက်လုတ်ကင်ကြဖို့အလုတ်သားဝင်ကြီးဌာနကတိုက်တွန်းထားပါရှင်ဆက်လက်ပြီးတော့ငပူရောမှာဆက်လက်မှောင်ပျောက်ဆုံးနေတဲ့ရဲတပ်ဖွဲ့ဝင်နှုတ်အနက်ကတဝက်အလောင်းတွေ့တဲ့အကြောင်းဖော်ပြပေးပါမယ်။ဒီအရေးတိုင်းငပူရောမြို့နယ်မှာတော့ဆက်လက်မှောင်လို့ပျောက်ဆုံးနေတဲ့ရဲတပ်ဖွဲ့ဝင်နှစ်ယောက်ထဲကတယောက်ရဲ့ယုံလောင်းကိုအော်ရာ28ရက်ကပြန်လည်တွေ့ရှိခဲ့ပြီးတော့လက်နက်နဲ့အတူပျောက်ဆုံးနေတဲ့ရဲတယောက်ကိုတော့လိုက်လံရှာဖွေနေတယ်လို့ငပူရောမြို့နယ်ရင်းစကန်နဲ့နှိဆက်သူတွေထံကသိရပါဗျ။ငပူရောမြို့နယ်ရဲတပ်ဖွဲ့ကနေရီနှစ်ယောက်ဖြစ်တဲ့အောင်ကျော်ဦးနဲ့မျိုးကိုတို့ကိုအော်ရာ23ရက်ကပင်လယ်ရေလုံသားတွေကိုစစ်ဆေးဖမ်းဆီးဖို့တွားရင်နဲ့ပင်လယ်ကမ်းစပ်မှာဆက်လက်မှောင်ပျောက်ဆုံးနေတာပါငပူရောမြို့နယ်ရဲတပ်ဖွဲ့ရဲ့နှိဆက်သူကတော့ဆက်လက်မှောင်ပျောက်ဆုံးနေတဲ့ရဲတပ်ဖွဲ့ဝင်2ယောက်ကဖြာရီကျော်နယ်ထင်းအောင်ကျော်ဦးနဲ့တမန်ချောင်းနယ်ထင်းမျိုးကိုတို့ပါလက်ရှိအလောင်းပြန်တွေ့ထားတဲ့အောင်ကျော်ဦးဆိုသူရဲ့အလောင်းပါလက်နက်နဲ့အတူပျောက်နေတာကမျိုးကိုဆိုတဲ့နေရင်းပါပဲတိုင်းစင်ရင်မှုရဲ့အမိန်နဲ့မတင်ကားလို့လက်နက်ပါသွားတာဖြစ်လို့လမ်းရှာနေတာသေရေးရှင်ရေးတန်းလက်နက်ပါသွားတော့ထွက်ပြေးတယ်လို့ယူဆတာလို့ဆိုပါတယ်ရဲတပ်ဖွဲ့ဝင်2ယောက်ကတော့ငပူရောမြို့နယ်ငါးလုံးကဦးစီးဌာနကစစ်လေကိုစီးပြီးတော့အရက်သားရေလုံသားတွေကိုစစ်ဆေးမှုကောင်ကိုသွားလာလို့နှိဆက်သူတွေစီကသိရပါတယ်။ငပူရောဒေသခံတယောက်ကတော့အခုစစ်လေပါပျောက်နေရလို့သိရတယ်။အဲ့ဒီနေကအကုန်တွေ့တာပဲ။ရဲစစ်လေဆိုတော့ဘသူမှအနာမကန်ရဲတာငပူရောမြို့အရှိဘကန်စင်းရွာအနီးမှာပင်လယ်ငါးဖမ်းပိုက်ပေါ်တွေကိုစစ်လေကတိုက်မိပြီးတော့မြုပ်သွားတာ။အခုရတဲ့ရဲတွေစစ်သားတွေတော့မြစ်ထဲရှုပ်ရှက်ခတ်နေကြတယ်လို့ဆိုပါရယ်စစ်ကောင်စီတပ်နဲ့ရဲတွေကနေရင်းအဆင့်လက်နက်နဲ့အတူပျောက်နေတဲ့မျိုးကိုကိုလိုက်ရန်ရှာဖွေတဲ့အပြင်ဆက်လက်ငှားလိုက်တဲ့ငပူရောမြို့နယ်ငါးလုံငန်းဦးစီးဌာနကဝန်ထမ်းတယောက်ဖြစ်တဲ့ဝင်းကုန်ကိုပါဖမ်းဆီးထားတယ်လို့သိရပါရယ်ရှင့်
ဆက်လက်ပြီးတော့ AR တိုင်းမှာစာဝင်းနေရတဲ့အတွက်သပင်ဖြတ်ရောက်ပြီးဖြည့်ရှင်းနေရတဲ့အကြောင်းဖော်ပြပေးပါမယ်။သပင်ဈေးကအရင်လိုမကောင်းပေမဲ့ AR တိုင်းမှာတော့စာဝင်းနေရကြက်တဲနေလို့အမျိုးသမီးတွေဟာအမျက်တနှိုးထားရတဲ့သပင်တွေကိုဖြတ်ရောက်ပြီးစာဝင်းနေရဖြည့်ရှင်းနေရတယ်လို့ AR တိုင်းဒေတာကလေးစီကသိရပါရတယ်။အရင်က12လက်မကနေ35လက်မအထိရှိတဲ့သပင်30သားကိုငွေကျပ်39,500ကနေ28,000အထိပေါင်စည်းရှိခဲ့ပြီးတော့လက်ရှိ12လက်မကနေ35လက်မအထိအရှိရှိတဲ့စပင်30သားကိုငွေကျပ်8000ကနေ9800ဒေတာဈေးပေါက်တော်တယ်လို့သိရပါတယ်။ကျိုင်းလက်မြို့နယ်ကအမျိုးသမီးတယောက်ကတော့စပင်ဈေးကအရင်လောက်မကောင်းပါဘူး။ဈေးလည်းမကောင်းတဲ့အပြင်အမျက်တနှိုးထားတဲ့စပင်ကိုပြည့်ပြည့်ရောက်ပြောင်းစားပါမလဲ။စားကြမရှိလို့သာရောင်းတာအရင်ကအခုလောက်မကြက်တဲ့တော့စပင်ရှိလာပြီဆိုရင်ဖြတ်ရောင်းပြီးတော့လှူနေကြတယ်။အခုကစားဝဲနေရတဲ့အတွက်တတော်ကိုအဆင်မပြေဖြစ်တာလို့လုံးရတာ။စပင်ဖြတ်ရောင်းတဲ့နေကငိုမိပါတယ်လို့ဆိုပါတယ်။ AR တိုင်းမှာစစ်တပ်အာဏာသိမ်းခဲ့တာနဲ့ COVID-19 ကပ်ရောဂါရပ်ကပ်ခဲ့တဲ့တန်ကြောင့်အလုပ်ကိုင်ရှာပါလာတာကိုယ်စင်းထုံးနေအဆမတန်ထိုးတက်နေတာ။လူရရဲ့လူအားကနဲ့ကုန်ကြောင်းငွေမများမတဖြစ်နေတာ။လက်ရှိနှုတ်နေတဲ့အလုပ်ကိုင်တွေအဆင်မပြေဖြစ်ပေါ်လာတာတွေကြောင့်စာဝန်တွေရင်ခတ်ခဲကြတဲ့လာတဲ့အတွက်အခုလိုအမျက်တနှိုးထားတဲ့ခေါင်းပေါ်ကစပင်တွေကိုဖြတ်ရောင်းလာတာလို့ဆိုပါတယ်။ပသိမ်မြို့ကစပင်ရောင်းဝယ်ရေးလုပ်ငန်းလုပ်ကိုင်သူကတော့အရင်ကဈေးကောင်းကောင်းနဲ့အရောင်းဝယ်လုပ်ရတာတော့စပင်တွေကိုအမားတို့မင်းလိုက်လန်ရှောက်ဝယ်တောင်းဝယ်ရတာအဲ့တော့ကစပင်ကုန်တဲ့တိုင်းကြုံရတဲ့အခက်ခဲပါအခုတော့စပင်ရောင်းမလာမိတာနဲ့ခေါ်ရောင်းတဲ့သူကြီးပဲအတိအကားကတော့အလုပ်ကိုင်အဆင်မပြေစီးပွားရေးကျတဲ့လာလို့ပါစပင်စည်းမကောင်းတာကလူတလောက်ပဲဝယ်တယ်မြန်မာစည်းကွက်အခြေအနေကြောင့်ပေါ်လို့ဆိုပါတယ်အဲ့ဒီဝယ်ယူထားတဲ့စပင်တွေကိုစက်ပြာနဲ့ရင်းစနစ်တကျတန်းစင်အောင်ဆေးပြီးတော့နေပူလန်အတူအရှိစိုက်ခွဲပြီးတော့မြန်မာစည်းကွက်ဖြစ်တဲ့တရုတ်အိန္ဒိယထိုင်းစတဲ့နိုင်ငံတွေကိုပိတ်တာချင်းတမမဟုတ်ကီလိုနဲ့ပြန်လည်ရောင်းချတာလို့သိရပါတယ်စစ်တပ်အာဏာသိမ်းတဲ့ကာလအတွင်းမှာနိုင်ငံရေးစီးပွားရေးလုပ်ငန်းရေးအဖက်ဖက်ကယိုယင်းကျတဲ့လာတာတွေကြောင့်မြန်မာမျိုးသမီးတွေကစာဝင်းနေရင်ပါဝင်နေစဉ်ခတ်ခဲတဲ့ဘဝတွေကိုရင်ဆိုင်ဖြည့်ရှင်းဖို့စံဦးစံပြားကိုပါဖြတ်တောက်ရောင်းချနေကြရတာဖြစ်တယ်လို့သိရပါတယ်ဆက်လက်ပြီးတော့ဂျက်ကားစီးဘူးတလာရုံရှင်ကိုအွန်လိုင်းမှာဝေဖန်ရေးသားသူပျောက်ဆုံးနေတဲ့ကြောင့်ဖော်ပြပေးပါမယ်နာမည်တော်ပါလာမှာယုံတင်ပြသမယ်ဂျက်ကားစီးဘူးတလာဂျက်ကားစာဘူး3ရုံရှင်နဲ့ပတ်သက်ပြီးတော့ online မှာဝေဖန်ရေးသားခဲ့အမျိုးသားတရားပြောင်းဆိုနေတယ်လို့မိသားစုနဲ့နှိစက်တွေကဆိုပါတယ်ကိုဟာဆယ်ယိုးဆိုတဲ့အမျိုးသားကတော့အောက်တိုဘာ26ရက်နေ့နေ့လယ်တနာရီမှာမြန်ကုန်မြို့နယ်ခဝဲကျန်မမြင်ကျောင်းမှာအတန်းလှဖို့သွားနေစဉ်မှာပြောင်းဆိုသွားတယ်လို့သိရပါတယ်ကိုဟာဆယ်ယိုးကတော့အောက်တိုဘာ24ရက်ကဂျကာစီဘူးတလာဂျာကက်စာဘူး3ရုပ်ရှင်ဟာဟေလိုရိုးရာရှင်ချင်းမှုကိုလောင်ပြောင်းစော်ကားရာရောက်တဲ့အကြောင်း online မှာဝေဖန်ရေးသားခဲ့တာပါကိုဟာဆယ်ယူရဲ့မိတ်ဆွေတယောက်ကတော့အတန်လှဖို့ခဝဲကြံမမြင်မြင်ကြောင်းမှာအတိတ်တရားအတန်သွင်းနေတော့သူ့စီကိုဖုံးဝင်လာလို့ဖုံးပြောမယ်ဆိုပြီးထွက်သွားတာအဲ့ဒီကပျောက်တာသူကပုံမှန်ဆိုရင်လူချစ်လူခင်များတဲ့သူတယောက်ပါပျောက်ဆုံးတာနဲ့ပတ်သက်ပြီးကျွန်တော်ထင်တယ်လို့အများထင်တာနဲ့ထပ်တူပါပဲလို့ဆိုပါတယ်အသက်32နှစ်အရွယ်ကိုဟာဆယ်ယူကကိုရှိုင်းထက်အောင်ကတော့ဟိန်းနူဘာသာဝင်အမျိုးသားတယောက်ဖြစ်ပြီးတော့ပရဟိတလုပ်ငန်းတွေမှာလုံဆောင်နေသူဖြစ်တယ်လို့သိရပါတယ်ဒါပြန်မလို့မသားဆူဆူဆန်ပါလေ20နှစ်နာရီတည်းမှာအရာတွေတိုင်းရံမှုတိုင်းမော်ဘီနဲ့ကရင်ပြည်နယ်တရိန်နိုင်တိုင်းဒေသကြီးတွေမှာမိုးရွာသွန်းမယ်လို့ဆိုပါတယ်